ချိန်လေးရတယ်ကိုရောကြဆုံးဖြစ်တဲ့တရားဒီကုသိုလ်ယတနာတရားဒီကုသိုလ်ယတနာသံဃာဒီကုသိုလ်ယရဏအမြတ်ဆုံးကလေးကုံတို့ဤဆွဲသုံးပန်ဆင်အားရှင်းဖြစ်တော်မူပါပိဋကသောသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုအာယုံပြုလျက်ယခုလိုရွရွကြိုးကြိုးရှိခိုးပူဇော်ပူမြော်မှလျော့ကြောကျင်လေးတည်းရှိကြတော်တင်သူတော်ကောင်းတို့ဤဣဇဒဗိဒဝိစွာကုံသောကိုတွင်ကိုပဋ္ဌာနာသောသဏ္ဍာန်တို့ဝဲကြောက်စကြောက်လက်တန်းဖြစ်နေတဲ့အနိဒဘေဥပအန္တရာယ်ဉာဏ်ဆွဲပြုသမျှတို့သည်ကိုယ်စီကိုယ်ငါဝေးကွာကင်းပါနိုင်ကြကုန်သည်ဖြစ်၍အလိုရှိခြင်းလိုရှိအပ်တောင်းတသည်တောင်းတအရာဆင်းဖြစ်ပြီးသောလောကီလောကုတ္တရာစုသူစုမြတ်ရရတို့သည်လည်းပဲမိမိတို့ယခုလိုစီးပွားထုတ်လိုက်ကြသည်ယရဏတရားပဏာမကာမဝဆရကုသိုလ်ကံစေတနာကိုစထား၍စီးပွားတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝိဇ္ဇကုသိုလ်စာပြတာကုသိုလ်ကံစေတနာကမ္မတတ္တိအာရုကြောင့်အချိန်မကြာကိုယ်စဉ်ကိုယ်ငါပြည်စည်းပြည့်စုံတော်မူနိုင်ကြပါစေကုန်သတည်းAmen.
စာမိတတိယံပိဓမ္မံပရဏံယေစာမိတတိယံပိသံဃံပရဏံယေစာမိတတိယံပိဘုဒ္ဓံပရဏံယေစာမိတတိယံပိဓမ္မံပရဏံယေစာမိတတိယံပိသံဃံပရဏံယေစာမိဣတရဏဂမနံပရိဘုံနံ
လူအပ်ရာတို့ကိုချီးမြှောက်ထောက်ပံ့တဲ့နေ့တို့ချီးမြှောက်ထောက်ပံ့တဲ့သွန်သင်္ကန်းကြောင့်စေပစ္စည်း၄ပါးတို့တွင်စီဝရလို့ဆိုတဲ့ဝတ္တဝါတိကစီဝရဝါစုသင်္ကန်းလို့ဆိုတဲ့သင်္ကန်းကိုအထူးတလဲလူဒန်းကြတဲ့နေ့ဒီလိုလဲပြောလို့ရတယ်အဲလိုနေရင်းနေမြအခါတစ်ခုဖြစ်တဲ့ဒီနေ့မှာဘုန်းကြီးတို့မကွေးမြို့ရတာရောကြောတဲ့ပွဲကျရွာသေးရမယ်ရီလမ်းမှာနေကြတဲ့ရတာရောစားတော့ဆိုင်ပိုင်ရှင်များဖြစ်ကြတဲ့ဝေလွန်သူဥစိတ်ဟုတ်အာကြီးစုတွေမိခင်ကြီးတော်အောင်ကြီးမိသားစုတို့ရဲ့တရားပွဲဒီလည်းပဲဓမ္မတရားဟောကြတာတရားပွဲတော့ကြော်ညာပေးလိုက်အဲ့ဒါဒီတရားပွဲနေ့မှာနဘဲနဲ့စောစောပြိမတည့်ဖြစ်တဲ့နေ့ကျတော့ရောက်တာသင်္ကန်းလူနဲ့သင်္ကန်းကတ်နောက်အချမ်းနေ့ကလည်းဘုန်းကြီးကကြီးများပြီးသွားတော့မပြည့်ပြည့်ကြဒီနေ့ကလည်းအားရတဲ့ရှိကြီးသွားတော့လည်းမနာရပါဘူးဒီဘက်ကြီးစဉ်ကနေပြီးတော့ရှမ်းသုံးရှမ်းဆိုတော့အစုံပေါ့ရှမ်းပြည်မြောက်ပိုင်းတောင်ပိုင်းအရှေ့ပိုင်းဆိုတော့ရှမ်းသုံးရှမ်းနောက်ပြင်းဦးတွင်မန္တလေးအဲ့ဒီခီးစဉ်ကြီးတောက်လျှောက်သွားတော့တောက်လျှောက်ခေါ်ရတာဒီနောလို့တော့ပြင်မမခံတော့ထိုင်ပြောလေးနဲ့ပဲပြောပြီးတော့ပြီးသွားကြတာဒါပေမဲ့သူတို့ကပို့ပြီးတော့နှစ်သက်ကြပါသဘောကျကြဆိုတော့ဆရာတော်လည်းမပြင်မနာပေါ့ဗျာဒီဘောငါလည်းမပြင်မနာလို့နင်တို့လည်းပဲမညစ်နွမ်းတာပေါ့ကွာနင်တို့လည်းပြင်မသက်တာပေါ့သူကကြာတယ်မှမထိုင်နိုင်ကြတော့လူတွေကြည့်လိုက်ရင်ဒူးနာတာနဲ့ခါနာတာနဲ့ဖြစ်တယ်ဒီနင်တို့အဲ့ဒါချိုမှုန့်တယ်ခန်းနေရတာချိုမှုန့်စားကြတာချိုမှုန့်လည်းဗမာပြည်မှာကြောင်းနေတဲ့ချိုမှုန့်90ရာခိုင်နှုန်းလောက်ကချိုမှုန့်တွေအဖိုးစားတယ်အာဂျီလိုမိုတိုဘာအာဂျီလိုမိုတိုနေဆိုတော့ဂျပန်ကလာတော့သွားကြည့်မလားဂျပန်အဲ့ဒါထားပါတော့ပြောချင်တာကဒါနဲ့ဒုနာကာနာမနေ့ကစာရန်တစ်ခုလိုက်ဖက်ကြည့်အခုပိန်သေးဆိုထိုးတဲ့ခါကြီးကတရားဆွဲတော့ယတနာတက်လိုက်ဘိုက်စီထိုးစီတို့တော့အစာအိမ်ကြီးဖြစ်တတ်တယ်အဲ့ဒီဂျပန်ဖတ်လိုက်ရတာပြိဿာထဲမှာအစာအိမ်လေးပြရင်ဘယ်လိုအကျိုးဆက်ရှိလို့ဆိုအစာအောင်အိမ်ကိုမသွားတော့ဘူးဝင်းသွားတာခက်သွားပြီဦးရီတောင်းနေတယ်ဆိုဒီလိုအဖြစ်ဆိုးတွေဖြစ်ကြမှာဖြစ်တဲ့အတွက်ကြောင့်တရားဆွဲဆိုတာရှိတယ်ရှိကလည်းပိန်သေးတွေဖြစ်စားကြပါတယ်နောက်တော့ဒါကအင်ဆူလင်တွေထည့်ထားတဲ့သဘောရှိတယ်လို့ဘုန်းကြီးကဒါတော့ဘုန်းကြီးသုံးသပ်ချက်တူပါပဲအင်ဆူလင်တွေထည့်ထားတဲ့စီးကျိုယောဂပြောက်ဖို့အဓိကထားလာဒါပေမဲ့လူကပိန်တဲ့အခါကျတော့ဘယ်လိုခေါ်မလဲမောင်ချောခြင်းလို့ငယ်ချောခြင်းလို့ချောခြင်းတဲ့ပုဂ္ဂိုလ်တွေကထိုးကြတယ်သူသဖြင့်ကတော့ဝါတဲ့ပုဂ္ဂိုလ်ကဘယ်သူပဲဖြစ်ဖြစ်ပါဘုန်းကြီးကိုယ်နိုင်လဲဝါတာဒါဝါတာနံပါတ်1ကအစာကိုလျှော့စားရင်အဆင်ပြေနိုင်လို့ရှိတယ်နေ့ချက်ကအသက်အရွယ်လိုက်လျောက်ပတ်တဲ့ကိုယ်လည်းလှုပ်ရှားမှုရှိတာကိုပြီးတော့အဆင်ပြေနံပါတ်3ကအိတ်ချိန်မှန်ထားတာကိုအဆင်ပြေအစာလည်းအစာစားချိန်ကို right time
စာစားခြင်းကိုစာစားပါစာကိုမြတ်မြတ်တတ်အရှင်ကြည်တော့တဲ့ဟာလေးရွေးပြီးစားပါနင်းနေစားအများကြီးစားတယ်ဘုန်းကြီးတို့ဘုရားခေါ်တာတော့ကြက်တာတော့ပါကြအလောဘိဥဒေအာပုံကျိတ်တို့ပါဘုရားရှင်ကတော့ပြောတယ်ဝါမဲ့အရာတဲ့သွန်းကို၄လုံး၅လုံးစားနဲ့လျှော့လိုက်တာဤလင်ဒီတော့တာလို့ပြောတယ်ဘုရားခေါ်တဲ့စကားအဘိဓိကဉာဏ်ဆိုတော့ယုံတယ်ဘုန်းကြီးတို့ကစားလိုက်ပြီးကြိုက်ပြီးဆိုရင်ဘုန်းတော်တအင်းစားတာတအင်းစားတယ်ဆိုတာတဝစားလိုက်တာစားလိုက်ချင်းရင်ကောင်းချင်းအိတ်လိုက်ချင်းနေဝန်းပြီးနောက်တစ်လုံးကတော့ပြောမကောင်းတော့ပြောတော့နော်ဘာဖြစ်ထိဆိုတာလည်းပြောတာအဲ့လိုရှိတယ်အဲ့တော့အဲ့ဒါကအစင်မပြေဘူးပေါ့ထားပါတော့ပြောချင်တာအဲ့တော့ဘုန်းကြီးတို့လည်းတိုက်တွန်းကြပါလေစေထုပါယုံကြည်မှုမပေးနိုင်ဘူးသူတော်ဘာတိုင်းမဲ့ဘွားနေတာဘာဖြစ်လဲကွာဘွားတော့ယောဂများတာပေါ့ယောဂကတော့မွေးကလေးကပါလာများမှာပေါ့အဲ့တော့ပိန်အောင်လုပ်ရမယ်ပိန်အောင်လုပ်မယ်ဆိုရင်တော့ပြင်ဆင်ကြည့်ရမှာပေါ့ဘဝတစ်လျှောက်လုံးမှာအနေအထိုင်အစားတော့မမှန်ကန်ခဲ့တာများလာတယ်ဆိုတော့စားတာလဲကြိုက်တာရွေးစားတာနေများကြိုက်တာရွေးစားတယ်နောက်တစ်ခုကနေတာလဲနေခြင်းလို့နေတာလို့ဆိုတော့အဲ့ဒီလိုပေါ့လှုပ်ရှားမှုကနေတာဘဝပဲရှိခဲ့တတ်နိုင်တယ်အဲ့တော့အခုတော့ဒီချိန်ဒီမှာတော့ဘုန်းကြီးတို့ကဥပတိုင်းဖြစ်သွားတယ်အသက်ကလွန်သွားတယ်ပဇဏကလာပြီးဖြစ်တဲ့အတွက်ကြောင့်စင်ကြယ်ုံများတော့စင်ကြယ်လို့ရတယ်ပြုပြင်ပြောင်းလဲမှုအချိန်အများကြီးလိုသွားတယ်သို့တော်မတတ်နိုင်ဘူးရှိစေဘုန်းကြီးပြောချင်တာကဒီကာလဒီချိန်ခါကာလမှာဘုန်းကြီးလည်းကိုယ်ဆိုင်ရှိတာပဲသွားနေတယ်ပြုတ်ချိုတလဲဆံပြုတ်တလဲနဲ့တော့နှံ့တယ်အဲ့လိုလေးကိုရောက်ရရမယ်လူလေးနဲ့ပဲပြီးသွားရေးတဲ့တွေးပြီးသူရမငြိမ်ဘူးပေါ့လူလိုက်ကြားလိုက်တယ်ဖြစ်သူလည်းရှိစေပေါ့ဒါလည်းပဲတတိတော့ထားနေရတော့ဒီနေ့ကို2ကြိမ်3ကြိမ်လောက်သူ့ချိန်ပြစ်တာပေါ့ကြောက်လို့လားဆိုတော့မဟုတ်ပါဘူးဆင်ခြင်ဖို့လောကမှာတဘောအတ္တကသိခြင်းတရားဆက်ရောက်တာမဆန်းပေမဲ့ဆင်ခြင်ုံတရားနေလို့သိရတဲ့အဖြစ်မိုက်မဲလို့သိရတဲ့အဖြစ်အဲ့ဒီအဖြစ်တစ်ခုအချင်းမပြီးဘူးဆင်ခြင်ုံတရားနေလို့သိရတဲ့အမှန်တကမိုက်မဲလို့သိရတယ်အဲ့ဒီအဖြစ်ကအချင်းမပြေဘူးဥပါဒသုတ္တဘာဝအလျောက်အချိန်ကြာလို့သိရတာကတဘောမှာတစ်ခါတော့လူတိုင်းကဘာဖြစ်ရမလဲသိရမှာအဲ့ဒါကဆန်းဟုတ်တယ်လားဘုန်းကြီးတို့တန်းနိုင်တဲ့များအစဉ်သင်ပြင်ဆင်ထားပါဒါနနဲ့ပတ်သက်လို့သီလနဲ့ပတ်သက်လို့ဘာဝနာနဲ့ပတ်သက်လို့တန်းနိုင်တဲ့များပြင်ဆင်ပြီးတော့ထားပါဒါဘုန်းကြီးတို့ရဲ့လက်ဆုပ်တရားပါပဲဒါနလည်းဘုန်းကြီးတို့ရဲ့ဘာဖြစ်လဲလက်ဆုပ်တရားသီလကလည်းလက်ဆုပ်တရားသမာဓိကလည်းလက်ဆုပ်တရားပညာကလည်းလက်ဆုပ်တရားအဲ့ဒီလက်ဆုပ်တရားတော့ပြင်ဆင်ထားပါအတ္တမုဋ္ဌိအတ္တမုဋ္ဌိအတ္တကကိုယ်ပေါ့မုဋ္ဌိကဆုပ်ကင်ထားတာအတ္တမုဋ္ဌိမိမိရဲ့လက်ဆုပ်တရားမိမိရဲ့ကိုယ်ပိုင်တရားဖြစ်ထားတာအဲ့ဒီတော့ကတော့မပြတ်မလတ်ပို့ပြီးတော့ရှင်သန်ပါတယ်တတိပို့ပြီးတော့အကောင်းလာနည်းနည်းလေးလွတ်လိုက်တာနဲ့နှာခေါင်းထဲမှာတစ်ခုရောက်သွားပြီစိတ်ထဲမှာတစ်ခုစဉ်ချင်းပွားနေပြီအဲ့ဒါမှလည်းဆိုတော့အစဉ်သစ်ပြင်ထားပါပဲဘယ်နေ့ဘယ်ခါဘယ်နေရာဘယ်ယောဂလည်းမသိတယ်ဒါဘုန်းကြီးဘာကမီးတော်ကြီးဆုံးဆုံးကဘုန်းကြီးရေးထားတဲ့ကြရဘယ်နေ့ဘယ်ခါဘယ်နေရာဘယ်ယောဂလည်းမသိတယ်လျောင်းရက်လားထိုင်ရက်လားရက်သွားမသိတယ်တနေ့နေ့ဝယ်သိမင်းနဲ့အလွယ်လိုက်ရမယ်လို့ဘုန်းကြီးရေးခဲ့လူတွေကသိရင်ပလက်ပဲ
တွေ့ရတာများတော့သိရင်ပလက်ကလေးသိမှာကိုလို့ပုံသေးတွေ့လို့မှမရဘူးလျောင်းရဲလည်းဖြစ်နိုင်တယ်ထိုင်ရဲလည်းဖြစ်နိုင်တယ်ရက်ရဲလည်းဖြစ်နိုင်တယ်သွားရဲလည်းဖြစ်နိုင်တယ်အဲ့ဒီလိုဣရိယာပု၄ပါးတစ်ခုခုမှသိကြရမှာပဲနောက်တစ်ခုကဘယ်နည်းလို့ပြောလို့မရဘူးဘယ်အခါလို့ပြောလို့မရဘူးဘယ်နေရာလို့ပြောလို့မရဘူးဘယ်ယောဂလို့ပြောလို့မရဘူးဘုန်းကြီးတို့ရဲ့တပည့်ကြီးတရားယဉ်နေတဲ့တပည့်ကြီးတရားသူဖြစ်တာသူ့ကိုအပေါ်ယံပြထားတာကအသေးကိုပြထားတယ်ဒါကြောင့်ဆရာဝန်တွေကကာယကံရှင်ကအသေးကိုဖိပြီးတော့စိတ်ကူတယ်အသေးရဲ့ကုသမှုအားကကောင်းတယ်လို့ဆိုရပါရှိတယ်ဒါပေမဲ့နောက်တစ်ခုဆက်ပြီးတော့ပံ့ပိုးလာတာသိဖို့အတွက်ဖြစ်ပေါ်လာတဲ့နေရာကအသေးမဟုတ်ပဲနဲ့အဆုတ်ဖြစ်သွားတယ်အနာဂတ်ဝါတဲ့အခါမှာအဆုတ်မှလည်းအစီအစဉ်ရှိမှာပဲအဲ့တော့ဒီဈာနဲ့မှာဖြစ်ပေါ်နေတဲ့အခါကဖြစ်မိတဲ့ဓမ္မတို့ဘာတို့ညာတို့ပေါ့လေအဲ့ဒါရိုက်တာတွေကမပေါ်နိုင်ဘူးအဲ့တော့အဆုတ်ကတကယ်လဲကုသရတော့တဲ့အခြေအနေရောက်တော့လွန်သွားပြီဆိုတော့ဒါပေမဲ့သိခြင်းတရားကဆိုင်နိုင်နဲ့ရောက်လာတယ်သုရတာကဘယ်နည်းဘယ်ခါဘယ်နေရာဘယ်ယောဂလည်းမသိဘူးကုသရာကတဏှာသိမဲ့ယောဂကတဏှာမှာရှိကောင်းရှိနေတတ်တာပေါ့နော်ဒီယောဂလို့ပြောလို့ရအဲ့ဒါရှိစေရုပ်ရှိရင်ယောဂရှိတယ်ဖြစ်တတ်တာဒီတော့ဒါဘာဖြစ်လဲဆိုတတိတံဝေကရဖို့ပြောပြအဲ့ဒါဒီနေ့ကနခင်းဒီတန်းလေးပြောမယ်ဆိုရင်ဒီနေ့ကဓမ္မစက္ကဘောဓနာသုတ်တံကိုဟောကြားတဲ့ဓမ္မစကြာအခါတော်နေ့လို့ဒီလိုပြောရတယ်ဓမ္မစက္ကဘောဓနာသုတ်တံဗမာလိုပြောတော့ဓမ္မစကြာအခါတော်နေ့စက္ကစကြာလို့ပြောလိုက်တယ်စက္ကဆိုတာစက်ဓမ္မစက္ကဘောဓနာသုတ်တံတရားကိုဆက်လို့နေတဲ့တရားပေါ့နော်ဓမ္မကိုဆက်လို့လှည့်ပြီးတော့ခေါ်တယ်တရားကိုဘာလို့လှည့်ခေါ်လဲဆက်လို့လှည့်ပြီးတော့ခေါ်တာဘယ်တရားကိုဆက်လို့လှည့်ပြီးတော့ခေါ်တာလဲလို့ဒီသစ္စာ၄ပါးကိုဆက်လို့လှည့်ခေါ်တယ်သစ္စာဘယ်နှပါးသစ္စာ၄ပါးအခြေခံသရုပ်ကလူတိုင်းသိတဲ့ဒုက္ခသစ္စာသမုဒယသစ္စာនិရောဓသစ္စာမေဃသစ္စာလို့သစ္စာဘယ်နှပါးရှိလဲအဲ့ဒီသစ္စာ၄ပါးဆက်လို့လှည့်ခေါ်တယ်အဲ့တော့သစ္စာ၄ပါးပေါ်မှာနောက်ကဉာဏ်၃ပါးကိစ္စဉာဏ်ကတ္တဉာဏ်စရှိသည့်အားဖြင့်ဉာဏ်၃ပါးအဲ့ဒီလိုဉာဏ်၃ပါးနဲ့မြတ်စွာဘုရားကအထွတ်တက်ပြီးတော့ဟောတယ်ဒုက္ခသစ္စာပေါ်မှာလဲသစ္စာဉာဏ်ဟလားကိစ္စဉာဏ်ကတ္တဉာဏ်ဟုတ်တယ်လားသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဉာဏ်၃ပါးဟောသမုဒိယသစ္စာပေါ်မှာလည်းဒီတိုင်းပဲသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဘယ်နှပါးဟောនិရောဓသစ္စာပေါ်မှာလည်းသစ္စာဉာဏ်၃ပါးဟောတယ်သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်၃ပါးမဟောတယ်မေဃသစ္စာပေါ်မှာလည်းဉာဏ်၃ပါးသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဘယ်နှပါးလဲဘုံပါဆိုတော့ပြမတရားကိုကသစ္စာ၄ပါးပြမတရားကိုကဘာဖြစ်လဲဉာဏ်ကတပါးတစ်ပါးကိုဉာဏ်ကဘယ်နှပါးလဲဘုံပါ၃ပါးရှိတဲ့အတွက်ကြောင့်12ပါးဖြစ်ပါတယ်၃လေးလေး12ပါးဟုတ်ကလားအဲ့ဒီလို12ပါးဉာဏ်12ပါးပါအဲ့ဒီ12ပါးကိုဘုရားရှင်ကိုယ်တော်မြတ်ကဟောကြားတဲ့တရားတော်ကြီးအဲဒီဟောကြားတဲ့တရားတော်ပေါ်မှာဒီပေါ်မှာဒီပွင့်ဘောဆုံးမိဂရာကုံပေါ်ကြီးတဲ့မှာမြတ်စွာဘုရားခေါ်တဲ့အချိန်ကအားဖြင့်တွေ့ကြည့်မယ်ဆိုလို့ရှိရင်အရှိကျွန်းကလာဝန်းတာတွေအရှိကျွန်းကဘာလဲအနောက်ကျွန်းမှာနေဝန်းတာတွေအနောက်ကျွန်းကဘာလဲအလဲကျွန်းမှာအလဲကောင်မှာတော့ဓမ္မစကြာဆိုတဲ့ဓမ္မစက်ဝန်းကြီးအားမိတယ်။ဘာစက်ဝန်းကြီးဓ
ဒါကြောင့်ဒီဟာကိုဒီစကားလေးကိုချိန်ကြည့်သောအားဖြင့်မနေ့နေ့လည်ညမှာဘယ်ချိန်ဖြစ်နိုင်လဲလို့သုံးသပ်လို့ကြည့်ညင်ဥယံလို့ပြောရင်ရတယ်ညနေပိုင်းတော့ညင်ဥယံဘာလို့လဲဆိုအရှိကလည်းလာဝန်းပါနေဘာသာနေလဲလာပါနေတယ်အရှိကလာပါအနောက်မှာနေကဝန်အဆဲဆဲနော်နေသားနေတယ်ဒါဆိုအလေကောင်းကတရားမိဂရဝံတော်ထဲမှာမြတ်စွာဘုရားတရားဟောမယ်ဆိုစัจ जा သုံးခုလို့ပြောရင်ပြင်စားရင်လည်းရဟုတ်သလားလာစัจ जा နေစัจ जा ဓမ္မစัจ जा ဘာလဲလဲလာစัจ जा နေစัจ जा ဓမ္မစัจ जा စัจ जा သုံးခုတဲ့စัจ जा သုံးပါဘုရားလည်းထွက်အပ်ဆဲဆဲထွက်နေအနောက်ကျွန်းကလည်းဝင်အပ်ဆဲဆဲဝင်တော့အလဲကျွန်းကတော့ဓမ္မစัจ जा ကြီးလေပတ်နေတယ်အစောကပြောတဲ့သစ္စာ၄ပါးနဲ့ဉာဏ်12ပါးကိုဘုရားရှင်ကဟောကြားတယ်ဟောကြားတော့ဘာဖြစ်လဲလို့ဆိုတော့ဝိမေဘိက္ခွေအန္တာပပ္ပဇိတိနနသိဝိတ္တပစကားလေးကဥရှားပြဒါလေးပြောဝိမေဘိက္ခဝေအန္တာပပ္ပဇိတိနနသိဝိတ္တပစကားတို့ဝေဆိုတာနှစ်ခုကိုပြောတယ်နမဟုတ်နစုရှိနေတဲ့တရားဖြစ်သားတယ်နာပေဝိတ္တပမမီဝဲအပ်တယ်နဖို့နစုရှိနေတဲ့တရားကိုဘာဖြစ်လဲမမီဝဲအပ်ဘူးတဲ့ဒါဆိုကတမေတွေအဲ့ဒီနဖို့နစုရှိတဲ့တရားကဘယ်လိုတရားလဲလို့ပြီးတော့ဘုရားရှင်ကိုရောမြတ်ကပြောတယ်ကာမဒုက္ခလိကလူယောကအတ္တကိလမတလူယောကအလူတွေကြားပြီးတာကာမဒုက္ခလိကလူယောကစိတ်အလိုတိုင်းနေထိုင်တဲ့ကာမဒုက္ခလိကလူယောကကိုလည်းဖြစ်သားလို့မကွာရမလုံးသင့်ဘူးအတ္တကိလမတလူယောကစိတ်ကိုညှဉ်းပန်းနှိပ်စက်တဲ့အလုပ်ကိုလည်းမလုံးသင့်ဘူးဒီလိုပြောတာဝိမေဘိက္ခွေအန္တာပပ္ပဇိတိနနသေဝိတ္တပဗဒမေတွေအဲ့ဒီတရားကပါလဲလို့မေးရင်ကာမပိကကာမတုကံလေးကံတို့ယောကောအတ္တကိလမတ္တတို့ယောကောအဲ့ဒီတရားနှစ်ပါးကာမတုကံလေးကံတို့ယောကဆိုတာစိတ်အလိုတိုင်းနေတာဘာတိုင်းနေတာလဲစိတ်အလိုတိုင်းလို့ဆိုတော့စိတ်ကြည်ပဲလိုတာတော့မဟုတ်ဘူးစိတ်မှာလိုချင်လာအောင်ဥက္ကနေတဲ့ကိလေသာအလိုတိုင်းနေတာဘာတိုင်းနေတာလဲကိလေသာအလိုတိုင်းရှင်စိတ်တော့ဘာဖြစ်ခြင်းလဲဘာဖြစ်ခြင်းလဲဘာဖြစ်ခြင်းလဲကိလေသာစိတ်အလိုတိုင်းလွတ်ထားတာဝေါတကောဝေါတကနုတ္တစိတ်ကိုလွတ်လပ်ခွင့်ပေးထားတယ်စိတ်ကိုလွတ်ထားတယ်အဲ့လွတ်ထားတဲ့လွတ်လပ်တဲ့စိတ်နဲ့နေထိုင်တယ်ဒါဆိုလို့ရှိရင်စိတ်အလိုတိုင်းလို့ပြောတယ်ဒါဆိုရင်ဘာစိတ်လဲလို့ပြီးရင်ကိလေသာစိတ်ကြီးအလိုတိုင်းလွတ်ထားတဲ့လူတွေလွတ်လပ်ခွင့်ပေးထားတဲ့လူတွေရဲ့အမှုကျင့်မျိုးကိုမကျင့်ကြနဲ့အဲ့ဒါတွေကဘာတွေလဲဆိုတော့ဘုရားရှင်ကပြောတယ်ဤနောကမ္မောဘုဒ္ဓဇနီကောနာရီယောအနတ္တသံဟိတောဒီလိုပြောတယ်အဲ့ဒီတရားတွေကဤနောယုံညံ့တဲ့ကမ္မောရွာသူရွာသားတွေရဲ့အခြေဤနောကမ္မောဘုဒ္ဓဇနီကောအဲ့ဒီအချင်းကတရားမမွေးတဲ့အများဓလေ့နဲ့နှီးပြီးတော့နေထိုင်တဲ့ပုရုဇဉ်တို့ရဲ့အလေးချင်းပဲအနာရီရောမမြတ်တဲ့သူတို့ရဲ့အချင်းပဲဟုတ်သလားအနတ္ထအနတ္ထပန်ဟိတော့အကျိုးမဲ့တဲ့အကျင့်ပဲဘာဖြစ်တဲ့အကျင့်အကျိုးမဲ့တဲ့အကျင့်ပဲကုသိုလ်ဒီနေ့နေလူနေမြတ်ကြီးဖြစ်တော့ကုသိုလ်စီးပူးကြတယ်လို့ဆိုတော့သိတော့အပြစ်တော့မဆူတာဒါပေမဲ့ဟုတ်တော့မဟုတ်သေးဘူးဟုတ်တာတော့မဟုတ်သေးဘူးဒါပေမဲ့အပြစ်တော့လည်းမဆူတာဘူးသွားကြည့်ပါလားမြတ်စွာဘုရားတန်းစီလူတွေစိတ်စားဘုကံတော်တောင်သွားကြည့်ပါ
ခွန်ကြီးပြောနေတာမဟုတ်ဘူးနော်လူတွေကပြားပန်းခတ်ရားနေရတခါလဲပန်းကိုဝဲပြီးတော့ခတ်နေတယ်လို့ပြားပန်းခတ်နေတယ်ဟိုပြားပန်းခတ်နေတာလေညာကြီးပဲတို့အဲ့ဒီမှာဘာလို့ကြမှာလဲလူစီလို့သွားတာလားလူသွားလို့စီးနေတာလားစဉ်းစားဘုန်းကြီးစကားလေးနှခွန်းနဲ့လူစီလို့သွားတာလားလူသွားလို့စီးနေတာလားစီကားရရဲ့ကိုတိတ်ချိုက်တာလူတွေစီကားတဲ့အရာကိုဒီကကြိုက်လူဆိုတဲ့မျိုးကမွေနဲ့တူရဲ့တဲ့ရှုပ်ထွေးတဲ့နေရာမှာနေတတ်တယ်ဘယ်နေရာနေတတ်လဲအရှင်အာယုံရှိတဲ့အရာကိုလူတွေရဲ့စိတ်ကမပြောဘူးအာယုံရှိတဲ့အရာကိုပျော်မွေ့တာဒါကြောင့်အာယုံထူပြောတဲ့ရှုပ်ထွေးတဲ့နေရာမှာပျော်တတ်တဲ့အကျင့်ရှိတာပေါ့တဲ့သူတို့သွားကြငွေတွေကလည်းတောတိုးတယ်လို့သွားကြအဲ့လိုသွားပြီဘာလို့ကြမှာလဲဘာလို့သွားတာလဲနှစ်ဘာလို့ကြမှာဒီဘာလို့သွားတာလဲဘာလို့ကြမှာလဲဘာလို့ခဲ့ပြီလဲဘာတွေရခဲ့လဲဆိုတာမျိုးအရှင်းရှင်းပုဂ္ဂိုလ်ကိုကရှင်ထောက်ပြီးတော့ကြည့်ကြကြည့်တဲ့အခါကျတော့အများကြီးတကယ်လိုအပ်တဲ့တရားတွေပါမလာတာဆိုဘုန်းကြီးတို့ပြိဿတွေ့ရလေ။ရောင်ကားနဲ့လက်ရရစ်ပတ်တယ်လို့လက်ဝဲရစ်ပတ်တယ်လို့ပတ်တာလည်းရှိတယ်။ဒါကောနံလေးတွေရှိတဲ့တရားထိုင်တဲ့အခါလည်းထိုင်နေတာရှိတယ်။ဒါလည်းတစ်မျိုးပေါ်လေ။နောက်တော့ဘာဖြစ်လဲအချို့လည်းတရားမီးပူဇော်တာတို့ဘာလို့တော့ရှိနေဟောဒီလိုပေါ့အချို့လည်းထူးထူးခြားခြားတော့ရှိအောင်ရှိမှာပေါ့သို့တော့အကျိုးရဖို့အတွက်အားထုတ်တဲ့သူကတော်တော်နည်းတယ်အကျိုးရဖို့အားထုတ်တဲ့သူကအကြောင်းပြုတဲ့သူကတော်တော်နည်းတယ်ဘာလို့ညာလို့နဲ့ဘာမဟုတ်ညာမဟုတ်ဝိုင်းဝန်းပြီးတော့ဝန်းညာနေတာကတော်တော်များပါစဉ်းစားကိုယ်အိမ်မှာဘုရားမရှိဘူးသဘောပြောပြတာကဣဒာယောတော်လေးပြောပြအဲ့တော့ဟိုတဲ့ဒီတဲ့ဆိုတာတိတ်များတော့အဲ့တော့အယံပဒါအခြေမကြီးအချီးနီးနဲ့ရည်ဒီရောင်တောင်းဘုဒ္ဓတော်တဲ့အခြေကမရှိဘူးဘာအခြေမှမရှိဘူးအသိဉာဏ်လည်းမရှိဘူးဘာမှမရှိဘူးအခြေမကြီးအချီးနီးနဲ့ရည်ဒီရောင်တောင်းဘုဒ္ဓတော်တဲ့အသက်ကကြည့်လာတယ်ရည်ဒီရောင်တောင်းပဲရှိသေးတာပဲဒုလူလေးများဆိုတဲ့လေးဝေးလေးလေးခုနကဒီတယောက်ကပြောတာဒီတော့ခံသွားခံပါလို့ဆက်ပြီးဆွဲဖို့ဆက်ပြီးဆွဲဖို့ဆိုရင်စီဘိုး9သိန်း7သိန်းလောက်ကုန်စီဘိုးကြီးပဲနော်ဟိုတွေကတရားကို2သိန်းလောက်တခန်း2သိန်းလောက်အနည်းဆုံးချိန်မှမရနိုင်2သိန်းခွဲ3သိန်းရှိအဲ့လူများပြီဆိုရင်အဲ့ဒါကစလင်္ကာသိန်းလောက်ကိုသွားတယ်ဒီကြားထဲမှာသွားလာပြီးတော့လှုပ်ရှားတာစားစိတ်မှာပါလေစားပြီးတော့ဘာလုပ်မှလဲချက်နေဘာလုပ်မှလဲဆက်ပြီးဆွဲကြအဲ့ပြီးပြောရှိမှုပေါ့နော်ပျော်ဒီများတာအဲ့တော့ရှိစီပါဘုန်းကြီးတို့ပြိတ္တာဒါကိုဘာပြောတာလဲဤနောကမ္မောဤနောယုံညာနဲ့ကံမောအဲ့ဒါရွာသူရွာသားတို့ရဲ့အချင်းဖြစ်တယ်ဘုဒ္ဓဇနီကတရားမမွေအများတလေးနဲ့နေထိုင်တဲ့အချင်းတွေဖြစ်တယ်အနာတိပြောမမြတ်တဲ့အချင်းတွေဖြစ်တယ်အနတ္တတန်ဟိတော်အကျိုးမဲ့တဲ့အချီးနှီးသောအလုံးရက်တွေဖြစ်တယ်လို့ပြောတယ်လူရကြက်တယ်တာပါပြန်တွဲကြည့်လိုက်ရင်don't essential မင်းတို့မှာမလိုအပ်တဲ့အရာတွေအများကြီးပဲမင်းတို့လုံးနေတဲ့အဲမှာဗါလဲလေမလိုအပ်တာတွေကအများကြီးပဲတဲ့လိုအပ်တာကနည်းနည်းလေးပါလိုအပ်တာဘာဖြစ်လဲမလုံးတဲ့တာတွေလုံးနေတာကအများကြီးပဲလုံးတဲ့နာကနည်းနည်းလေးပဲရှိတယ်ဆိုတာကိုဥပဒါကိုစဉ်းစားဖို့ဘာပဲလို့ limit ဆိုတာ limit ကန့်သတ်ချက်တစ်ခုအတိုင်းအတာတစ်ခုလို့ရှိနေတာပေါ့အတိုင်းရှိတစ်ခုတော့ဘာဖြစ်လဲရှိနေတာပေါ့ဩ
ုန်းကြီးကခေတ်ကိုဘယ်တော့မှကွန်ပေယာဆန့်ကျင်ပဲမလုပ်ပါဘူးဒုက္ခဒုက္ခပေါ်လာတဲ့ခက်ဒီအလောကဘုန်းကြီးလည်းကြည့်မှာပေါ့သုံးမှာပေါ့သုံးမှာကြည့်ကြပါဘုသူတည်းရပါသို့တော့အချိန်တစ်ခုတော့ကန့်တတ်ထားရအချိန်ဘယ်လောက်လဲအဲ့ဒါတပည့်ကျရတဲ့ဘုန်းကြီးတွေအရင်ကပြုနေဟုတ်တယ်လားမကောင်းတော့ဘူးဘာလို့လဲဘုန်းကြီးများသွားလို့အင်းဝတ်ပြုသွားတယ်သဘောကဘာလို့ပေါ့လေငါကပြတ်မှမပြတ်ပဲဆိုတော့အဲ့ဒီအခုတော့ဘုန်းကြီးတွေလည်းဒီတိုင်းဘုန်းကြီးတွေလည်းဘုန်းကကြည်လွန်းတယ်ဘုန်းကပြတ်မှမပြတ်ပဲနဲ့ဒါပဲအလုံးလုံးပြီးကြည့်တော့စာကြည့်တယ်တွေးကြည့်တယ်ဘုန်းကြီးမပြောလို့အာမဟုတ်တဲ့ခါကိုလိုက်ပြီးတော့ဒါနဲ့အချိန်ကုန်နေတာကကိုယ့်အတွက်တန်ဖိုးရှိတဲ့အချိန်တွေပြည့်စုံသွားတယ်တန်ဖိုးရှိတဲ့အချိန်တွေမဖြစ်သွားလဲပြည့်စုံသွားတယ်ဒါကြောင့်ဒါလည်းရှင်းနေစရာပဲအဲ့ဒါရှိသေးတယ်မစက်ကြကာတော်လေးရဲ့နာနခင်တရားလေးကဝေမေဘိခွေအတ္တပပစိတေနနာပိဝိတ္တပစိတ်သားတို့အဲ့ဒီအစွန်းတရားနှစ်ပါးကိုမကြည့်ကြနဲ့ကွာသေဝိတ္တပဆိုတာပေါင်းဖော်ပြီးဝဲတယ်နာသေဝိတ္တပဘယ်မပေါင်းသိရဘူးမဖော်အဖော်မဖြစ်ရဘူးလို့မကြည့်သုံးရဘူးအဲ့ဒီညာမသွားနဲ့ဒါဆိုလို့ရှိရင်အဲ့ဒီနာကနှစ်ခုရှိတယ်ကာမတုခံလေးကလူယောဂနဲ့အတ္တကိလမတ္တလူယောဂနိုင်ငံရေးလို့ပြောလို့ရှိရင်ကာမတုခံလေးကလူယောဂဆိုတာအဲ့ဒီလက်ရလန်းစီအတ္တကိလမတ္တလူယောဂဆိုတာလက်ဝဲလန်းစီလက်ရလန်းစီနဲ့လက်ဝဲလန်းစီအဲ့နှစ်ခုလုံးမင်းတို့မသွားနဲ့ဆိုတော့ဒါဆိုလို့ရှိရင်ဘာသွားမလဲဆိုတော့မျက်စိမှပฏิပဒါလို့ဆိုတာမယုတ်မတင်းနဲ့မယုတ်မတင်းနဲ့အလေအလတ်လမ်းကသွားပါအစွန်းနှဖြာလမ်းကိုကွာအလေလမ်းကိုရှာဟုတ်သလားအစွန်းနှဖြာလမ်းကိုခွာအလေလမ်းကိုရှာအဲ့ဒီအစွန်းမှနေတဲ့တရားကိုမလိုက်နဲ့အစွန်းဆိုတာဘယ်အစွန်းမှမကောင်းဘူးဒါကြောင့်အစွန်းမှမနေရအလေလမ်းကိုလိုက်မျက်စိမှပရိပဒမလျော့မတင်းအလိုလိုက်ပြီးနေတာလည်းမဟုတ်ဘူးစိတ်ကိုပြီးနှိပ်ပြီးတော့ညှင်းဆဲနေတာလည်းမဟုတ်ဘူးအဲ့ဒါမျိုးကိုအလေအလတ်လို့ပြောအလေအလတ်အတွက်ဘုရားရှင်ကဘာတွေပြောပြလဲအထင်ကြီးသောမေကောတယ်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့လမ်းကမျက်စိမှပရိပဒပဲသမာဓိဋ္ဌိအစရှိနေတဲ့သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မန္တာသမာအာဇီဝသမာဝါယမသမာတတိသမာသမာဓိဘယ်နှပါးရှိကသမ္မာသမ္မာသမ္မာအပါဟုလားအဲ့ဒါလေးကမှန်စွာမှန်စွာမှန်စွာလို့ပြောဟုတ်တယ်လားမှန်ကန်တဲ့အသိအမြင်ရှိရမယ်မှန်ကန်တဲ့အတွေ့အကြုံရှိရမယ်မှန်ကန်တဲ့ပြောဆိုရှိရမယ်မှန်ကန်တဲ့လုံးရကာယကံမှုမှန်ကန်တဲ့လုံးရရှိရမယ်မှန်ကန်တဲ့အသက်မွေးဝမ်းကြောင်းရှိရမှန်ကန်တဲ့အာထုတ်မှုတွေရှိရမယ်မှန်ကန်တဲ့အောင်းမေစူးစိုက်မှုတွေရှိရမယ်မှန်ကန်တဲ့တည်ကြည်မှုတွေရှိရမယ်ဘုရားကပြောအဲ့ဒါကိုနည်းနည်းလေးချုပ်ကျင်နေဆိုလို့ရှိရင်ဟိုရှိကနှစ်ပါးကပညာအလယ်သုံးပါးကသီလနောက်ဆုံးကသုံးပါးကသမာဓိသီလသမာဓိပညာဗါလဲလေသီလသမာဓိပညာသိက္ခာလေးထည့်လိုက်တာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာမဲခင်လို့ပြောလိုက်တာသီလမဲခင်သမာဓိမဲခင်ပညာမဲခင်သမာဓိသမာသင်္ကပ္ပပညာမဲခင်ဖြစ်တယ်သမာဝါစာသမာကမ္မန္တာသမာအာဇီဝတိသီလမဲခင်ဖြစ်တယ်သမာဝါယာမသမာတတိသမာသမာဓိတိသမာဓိမဲခင်ဖြစ်တယ်လို့ပြောတယ်အဲ့ဒီသီလသမာဓိပညာသိက္ခာ၃ပါးမဲခင်၃မျိုးအဲ့ဒီဟာကိုမင်းတို့ဖြည့်ချင်တယ်အဲ့ဒီအတွက်မင်းတို့ဝေချာပေါ့အဓိကချတဲ့ဇတ်ဆောင်မှာဗာလဲလို့နေတယ်တတိပဲဟာတဲ့တော့တတိပဲဒါကြောင့်ဗမဒေနသံပါတိထဗမဒေနသံပါတိထမမေ့မလဲရောမပေါ့မစားတဲ့တတိနဲ့နေကြတယ်မြတ်စွာဘုရားကတတိတစ်လုံး
မြတ်စွာဘုရားရဲ့ဓမ္မကန္နာမောင်8,400များနှောင်းလာစွာနိကေငါရပိကသုံးလုံးတတိဆိုတဲ့ကျိုးနဲ့ထုံပြီးတော့ထားခဲ့တာတတိတဲ့ပြိဿပါရဲတော့တတိအာမတတိဟုတ်တယ်လားအာမတတိလျောင်းလည်းမမင်းနဲ့ရက်လည်းမမင်းနဲ့နေလည်းမမင်းနဲ့ထိုင်လည်းမမင်းနဲ့သွားလည်းမမင်းနဲ့အမြဲတမ်းဣရိယာပုတ်၄ပါးပါရဲတော့တတိပဲကိုယ်မူရာဖြစ်တိုင်းမှလည်းတတိပဲစိတ်မူရာဖြစ်တိုင်းမှလည်းပဲဘာဖြစ်လဲတတိပဲတတိအဲဒီတတိလေးနဲ့ဆောင်းလျှောက်ပြီးတော့နေကြတဲ့တတိနဲ့နေကြပြီးတော့အဲဒီလမ်းကြောင်းနဲ့သွားပြီးတော့အရှင်ဘုန်းကြီးများအစရှိနေတဲ့ပိဿဝတ်ဒီ၅ဦးတို့အသီးသီးသောတာပန်နေဖြစ်ကြတဂရဂန်နေဖြစ်ကြအနာဂန်နေဖြစ်ကြဉာဏ်ဓာတ်တွေဖြစ်ကြတဲ့တရားကဒီတရားပဲဟုတ်သလားအခုထိလည်းပဲဒီတရားကတကယ်ကိုရေးပါတဲ့ဓမ္မတရားဓမ္မစကြာတရားပဲကျင့်သုံးကြလို့တယ်ပေါ့နော်အဲ့တော့ဘုန်းကြီးတို့ရှိကတော့ဘုရားကြောင့်ညာကြောင့်ကြီးရေးပါဒါပေမဲ့တဖြည်းဖြည်းနဲ့ဘုန်းကြီးတို့နိဗ္ဗာန်က Facebook ပေါ်မှာနိဗ္ဗာန်ကညူးနေတာပေါ့နိဗ္ဗာန်ညူးနေယောက်ကပြောလိုက်ယောက်ကပြောလိုက်ဆိုမပြောချင်တော့အဲဒါနိဗ္ဗာန်ပြောတာနိဗ္ဗာန်ကြီးညူးလွန်းနေတယ်နိဗ္ဗာန်ကြီးညူးလွန်းနေတယ်ကိလေသာကမငြိမ်းသေးဘူးနိဗ္ဗာန်ကညူးနေတယ်အဲ့တော့ဘုန်းကြီးတို့ကကိလေသာငြိမ်းဖို့လိုတယ်တဲ့ကိလေသာရောဖို့လိုတယ်ဒီကကိလေသာငြိမ်းဖို့မငြိမ်းသေးဘူးဆိုရင်ဘာဖြစ်ရကိလေသာရောပါဖို့လိုတယ်အဲ့ဒီအတွက်စိတ်ကိုထိမ့်သိမ်းဆောင်ရှောက်ဖို့လိုလားမလိုဘူးလားလိုတာမို့ဟုတ်ပြီနော်ကျန်တာတော့နောက်မှဆက်ကြစို့အပမဒီနာမမေ့မလဲရော့မပေါ်မစားတဲ့အပမဒကုညာတတိတရားဖြင့်သမ္မာတိကသမ္မာတရားကနိညမယုတ်ကောင်းစွာမသွေကျင့်ကြံပွားများအားထုတ်တော်မူနိုင်ကြပါစေကုန်သတည်း